အလုံးမဲမင်္ဂလာပါရှင်အခုတခါဖက်ပြပေးခြင်းနဲ့စာအုပ်ကတော့ဆရာကြီးသိမ့်ဖေမြင့်ရေးသားထားတဲ့အရှိကနေဝန်ထွက်သည့်ပမာပထမတွဲပဲဖြစ်ပါတယ်နာစဉ်ခန်းစားပေးကြပါအောင်ရှင်အပိုင်းနှင်ဝိတုစကြိမ်ဤနိုင်ငံရေးနောက်ခံကားချက်ချစ်စွာသောစာဖတ်သူစိတ်မရှိပါနဲ့အောင်ပင်မဝိထုကြီးကိုမစမီခြုံရင်းချက်မြောင်များစွာနှင့်ကျွန်တော်မပြည့်စုံသေးသောကျွန်တော်လူလားမမြောက်သေးသောကျွန်တော်ထို့ကျွန်တော်ဤကျွန်တော်ရင်ဆိုင်ရသောထို့အချိန်ထို့ကာလနိုင်ငံတကာဖြစ်ပျက်ရများဗမာဖြစ်ပျက်ရနောက်ခံကားများကိုအနည်းငယ်ဖော်ပြလိုပါသည်သည်အကြောင်းမူကားကျွန်တော်အားရိုက်ခတ်အပ်သောထို့ဖြစ်ပျက်ရတို့ဤအာနိသင်သည်ကျွန်တော်ပင်ကိုတက်ခံစိတ်နှင့်ညံတို့ထက်၎င်းကျွန်တော်ဖခင်ထက်၎င်းကိုရင်ကြီးကိုဗတန်ထက်၎င်းပုံမှုစူးရှာထိရောက်တော့ကြောင်းဖြစ်ပါသည်ကျွန်တော်သည်ကိုတွေးဖြင့်နိုင်ငံရေးတွင်စိတ်ဝင်စားတော်လဲနိုင်ငံရေးစာအုပ်စာတန်းနှင့်နိုင်ငံရေးလွှမ်းသောသတင်းစာချာနှင့်မဂ္ဂဇင်းများကိုဖြစ်ဖြစ်မြန်မြန်ဖတ်သူမဟုတ်ပါသို့ရာတွင်ဥရောပ၌နာစီနှင့်ဖက်စစ်များစကန်းထလာပြီးဟစ်တလာမူဆိုလိုနီတို့တကိုးထွားလာသည်ကိုကမကြဘဲမနေနိုင်ပါမူဆိုလိုနီကအာဖရိကခန္ဓာယာကြီးမှအဘီစီးနီးယားဆိုသောတိုင်းပြည်ငယ်ကလေးကိုအတင်းအဓမ္မချင်းနှင်းတိုက်ခိုက်သိမ့်ပိုင်လိုက်လေသည်ကျွန်တော်တို့သည်နေချက်လက်နံနိုင်ငံကြီးဖြစ်သောအင်္ဂလိပ်ဤသိမ့်ပိုင်ထားခြင်းခံနေရသောကျွန်လူမျိုးများဖြစ်၏အခြားနေချေနိုင်ငံဖြစ်သောအီတလီကကျွန်တော်တို့နှင့်ဘဝတူဖြစ်သောနိုင်ငံငယ်ကလေးအားကျူးကျော်သိမ့်ပိုက်သောအခါအဘီစီးနီးယားဘက်သို့စာနာထောက်ထားခရုဏာမပွားဘဲမနေနိုင်ပါဂျပန်နေချေများသည်အကွဲကွဲအပြားပြားနှင့်အားနေလျက်ရှိသောအောက်ကြနောက်ကြနိုင်သည့်တရုတ်ပြည်ကြီးကိုဝင်ရောက်တိုက်ခိုက်လျက်ရှိလေသည်နေချေစံကျင်ရေးစိတ်ထက်ခံရှိနေသောကျွန်တော်တို့သည်ကျူးကျော်ခံရသောတရုတ်ပြည်ကြီးဘက်သို့ကိုကျင်းစာခြင်းမေတ္တာတက်ဝင်ခြင်းမရောက်ဘဲမနေနိုင်ပါ၎င်းဖြင့်တရုတ်ပြည်သူပြည်သားတို့ကမြည်မြပင်အင်အားကြီးမသောရန်သူဖြစ်စေကမူစီလုံးညီညွတ်စွာအနိုင်မခံအရှုံးမပေးဘဲခုခံတိုက်ခိုက်နေခြင်းဖြင့်ကျွန်တော်တို့စိတ်အားတက်မိလေသည်ရိုင်ဖယ်နှင့်လာသောရန်သူကိုဝချုံနှင့်ပင်ဖြစ်စေလန်တန်ဆွဲလျက်ပင်ဖြစ်စေခုခံကဖြစ်နိုင်သည်ဟုအကြောင်းရက်သည်လက်နက်ဆို၍6လက်မှအရွယ်ရှိဓာတ်ကိုပင်ကင်ဆောင်ခွင့်မရှိသောကျွန်တော်တို့အားအင်္ဂလိပ်ရိုင်ဖယ်ကိုမကြောက်တတ်အောင်အားမွေးမြူပေးနေလေသည်အိန္ဒိယမှဂန္ဒီနေရူးစာသောပုဂ္ဂိုလ်ကြီးများကောင်းဆောင်သည့်အိန္ဒိယအမျိုးသားကွန်ဂရက်ကြီး၏လွတ်လပ်ရေးတိုက်ပွဲများမှလည်းကျွန်တော်တို့အားလွတ်လပ်ရေးတိုက်ပွဲဝင်အောင်ဖိတ်ခေါ်လှုံ့ဆော်နေသည်နှင့်တူပြီ၏ကျွန်တော်တို့၏ပြည်တွင်းမှလည်းတို့ဘက်မှအစီအယုံကြီးသည်ရေနံကျောင်းမြို့၌ကျင်းပသောပထမညီလာခံကြီးမှအစပြု၍တဟုန်တို့တိုးတက်လာကြရာတရားစွဲထောင်ချပလိညင်းပြုနေသည့်ကြမှာပင်ပြည်သူအများကထောက်ခံအားပေးသောအဖွဲ့အစည်းကြီးဖြစ်လာပေသည်21ဦး5ပွင့်ဆိုင်စည်ရဲသားအဖွဲ့ဆာသောတမယိုးချပျော့ဖက်ဖက်နိုင်လာသည့်အခြေခံကျွံဘဝကိုအမြင့်ပါလှန်၍မပြောင်းလဲပဲကျွံဘဝတွင်တွင်အစအယောင်ပြောင်းယုံကျွံအကြီးစားကျွံအမောက်စားဖြစ်ယုံရှေးရှုသောအဖွဲ့အစည်းပါတီများ၏အတိုက်အခံပြုခြင်းကိုခံနေရသည့်ကြားမှပင်ဒုဗမာအစီအယုံသည်တိုးတက်လာခဲ့၏ရင်းသို့သောအဖွဲ့အစည်းပါတီတို့၏ခေါင်းဆောင်များသည်မြန်မာနိုင်ငံအုပ်ချုပ်ရေး1935ဥပဒေကခွင့်ပြုချက်အရအင်္ဂလိပ်ကပေးလိုက်သောယာဒူးယာကန်များကိုခွဲဝေယူ၍အခွဲအဝေမတည်လျင်အချင်းချင်းခွဲဆောင်ခုတ်ရည်တို့ကိုလုပ်နေကြပါရဲ့ကျွန်တော်တို့လူငယ်များသည်၎င်းတို့အားဆက်ဆုပ်ကြပါသည်ကျွန်တော်တို့လူငယ်များကကိုယ်တိုင်လုပ်နိုင်သည်မလုပ်နိုင်သည်အပါထား၍နိုင်ငံရေးအာသစ်ဖြစ်သောဒုဗမာအစီအယုံနှင့်ခေါင်းဆောင်များကိုသာအာကိုတစ်ခုထောက်ခံပြုကြရလေသည်ဒုဗမာအစီအယုံကတိုင်ပေးလိုက်သောကဘာမကြီးဗမာတွေဓာတ်တို့ပြည်ဓာတ်တို့မြေကိုကျွန်တော်တို့ကလိုက်ဆိုကြသည်တို့ဗမာပြည်ကိုတိုင်းရင်းသားအကုန်အစင်တို့ပြည်လို့မှတ်ထင်တို့ဝိတရားပင်တို့ဗမာသခင်ဟု
เฮอติสุกาเลติละมาวแดนจาดีเลยงแซงจาดีอมโยตาสิทธิ์ตะโกหล่นซวาปีเนเช่แซงจินเยไตปวยมะโตดูบะมาลูดูอาดูบะมาอสิยงจิกาตื่นเปไลติอะไตอมโยตาลุเลยอองจวาหมูจีติจีทวาลาเกไปติโทอองจวาหมูจีติเนียตะกาโกย้ายแค่ยีลาเบียอิงกะเลปามาคามะจีซูเนโตจินโนรุอีซาติงแกมะโกละกา ปังกาลีเพียงตะเมี้ยเมี้ยเอนี่ตอซาแพ่คันโกละกาย้ายแค่ลาไปดีโทอองจ้าหมู่มาจนอดีอภิโอวาราจ่าช่องเต็งแยนจันดีอะไดช่องเต็งไหนบาลิงจนอาแซ่นจินตอลูทุลุซันเตียหุเป็นขอยาไปเลยมีท่านโกยาตองเซชิคุเนตอยอดตออะคาชินแนมีอะลุตมะตะเป่ยจีตีอิงกะเลอะยินเซ็นโตอีอะไชโกโทไลปิตะเกตอปอบ่าวลาเลอี ยินตะเป่ยจีโกต้ายปี่เนอะอวันทอกขันจาฤยินตะเป่ยอีก้าวซองโทบะมาอสิอยงมาเฮ็ดโซไลตออะชีกาณีวนถั่วติปะมาโทคิโกตายောက်ยามีมามะล้วยบาโทบะมาโทบะมาหูตอตะฉินตันดีจนอรุยินเวเป่ติงคัดลาไปดีโทอะฉิงกาอีวิทุอีเป่มะสะลันสะจิงไปดีเป่ผู่สินเจเวก่อเลจองตา วินนี่เพคอมะเต็งวินเนี่ยจนอรุปฐมาซงอจิงตุ่ยส่งจาบงมาตลอดซันดีหูซูนายมาดีอาจารย์หมูกาก็เลยจ้องตาผิดตูจนอดีมะเต็งวินอาพงจีจ้องตากาซนลาวตูตะกามะกะลีอาตุ่ยบงตุ่ยนี้เนี่ยตุ่ยหยาตอจ้องดีวินนี่เพคอมะเต็งวินอีพะเกนอุเพมาอะเหงซาวินดาวจีผิดล้วยกะมายุ่นเนี่ยอินยาจาฉันจีตะฉันตรีณีทายเลยดี อาทิตย์นี้เรียนพบยาบีพิธีอะไรจันโอดีก็มาอยู่มาในยุ่ยก็เลยจังตัวตัดสินอายุเท่ากันส่วนจีหลังอาทิตย์เดียวไปเว้นบีไปผิวเส้นเจวิเลตันนิ่งกันในนี้ได้ส่วนแสงแค่ลีสีเลยดีจันโอรู้ดีอุเพย์อีฉันตัววิ่งอยู่เลยส่วนแสงแค่ใจยาอีอุเพย์อีฉันมาอับปะเสงวิ่งจะเจเน่สันเดียบีลองลีสีไปดีอุเพย์มาฉันน่าเจว่าตัวมีบางอย่างกันสันตติอะไร ก็มาอยู่ตัววัยด้วยมีเอกาตัวตรงมีมีปังเก็บอีตัวต่ออตงจีดูพิจารณาพิมีมีกูจะจ้าจะจ้ายามชาสาเกียทุกเช่นด้วยตัวนี้ตัวเช่นมีนี่มีเอกาอันนี้เงียบหน้าตาเจนีรอดีตัวยาเรนอตงกามาโชมีป่วยตัวเล่อเป็นเสียงแม่แม่ตัวไหลเตี้ยดีมีป่วยมาตัวยังเล่บ้ามาลูกเสียมาชีรอเปลี่ยนเสียจี หูอุเพกามีป่วยตัวจริงกูกังกว่าตัวไม่สวยมีอาพี่จ้าลีชีเลยดีแม่ลาไปดีตู่ดีละก้าตู่จะนี้เดทอที่จีดีละก้าตาตะมีมีดีละก้าตู่อามีโกนี่จ้าตัวอเมียวจีสวยมีมีดีละก้าเอตเต้มวยมูอโลโซยีปาตะคุมามาเลวจ้าทูจ้ามีป่วยดีตาตู่รู้อาจะนิ่งกันนี่จะเป็นเราไม่อามาเลยอย่างเอาเราไปทานไอ ตอนนี้ก็หนีหนีเรื่องสนิทนี่ก็พิเกตอมีป่วยกูสมิ่งเปลี่ยนจัดดีตอนนี้ล่ะนี่นี่อิงกันนี่มีอะไรมีมีอีอยากจะวิ่งกูลีลาจัดดีปวดหูหนีเรื่องเสียไปเปลี่ยนป่วยเหมือนมีมีกูลีลาจัดดีแค่จะจัดดีจัดตาไปดีต้องจัดนี่มีอะไรจะชวนชาวพุทธจัดดีแต่ไหนเรื่องกูรายมีสามยาสิ่งวิสเนนาจัดดีที่แท้แต่ไหนเรื่องเป็นเรื่องเสียกูตัวจุดไป มีอีซาตาโจกีอีซาตาซาดีมีกูตัวสิ่งยี่นายจีกูชาจายาลีดีทูจ้ามีป่วยมาตัวยังเลยบ้ามาลูกเสียมาชีรอเปลี่ยนเสียจีหูโตอุเพออีสกามาอาจารย์แม่มาหอบบ้าจันโอดีอุเพอโรมีป่วยตัวจริงกูน่าเลยนายบ้าอีตัวยาเรนอโลชิบาดีสุดโตอโลมีลาบาดีหูนิ่งอยู่เลยสุดโตอุบดีหลุดจากแม่มีวิงกะลีวิงจีมี วินจีจอมยาเชคุกเขตวินจีหูข้อจุดตัวมีกูเชคเคนเคก้าวินจีเจ้าหูข้อใจกงเดบวยจามยาเสียสิจิมยามีบวยตัวดีกูก้าน้ำเลนัยมาแล้วก็อภิญก็เลยจังตาอชูเป็นมีบวยตัวดีกูตุยยาตัวอคาอภิญอัตเชนชงชามีเบดีอีกาสกาสมีตะเพียงจานยาอยู่เปลี่ยนเปลี่ยนไปดีอุเปรูอาจารย์สบายอมี อุเพชันดีอดอเจวันยุ่ยแต่ยังเป็นเนตันยิ่งกันนั้นโซ่แกงก็เคยตบีสาโตเป็นสาวจีมีอาเพียงสูบีสีกาลาเบอี
chan ji a le dwin ain o ji de long shi yi. A mo ma ta ni na yan ni, a khen ma ta ta pye le di. Ta ta na yan miya go a ta ta yi na to ta ta pye nyu ma yu ni yi. To ke tu a ta ta yi na to ta jen di, ta ni a pye hong nuan yu yun jen go pong o ta ta lo shi be yi. A khen jen pye ma a jen jen da ta ta pye ta pe pe down ni yi. Tu ya rin tau ba to a khen yang di, hong nuan yu yun jen go ma pong o nai. Nipang miya zwa chi nien ta ta pye, chi dai sa to chao kwen ni to ni ya miya go ti dui nai di. Sui ta pye chu cha to ni ya miya dui, pa ti ta ti go le miya nai di. E gan dui khen ta to kala thai sapwe miya ma le, mi miya bin putai to leen ta ta. Mi do bin sa a la do pye pong pong. Hong nuan to a tui amui ni, shi san to bong ta ra miya go ma pong lan nai di. Tu ro in e gan dui, Polong de kalatai miya go lagao. Piya da zao duin babu tu ta da lu. Tu lo si yin ta do sabwe miya go lagao khen jin ta li di yi. Ake dan du. Egan du jwa ba hu peko jin makan ya be. Tu akhan de du win mi ji gato. Si hao in dang bari bo ga piya si piya gan da kudu win yao ni di hu tin mi ni be li mi. Zano ro di tu egan nai zong zong yong yong ga li thai ni ja yi. Egan uwin wa nai sun san taong gu cha ta yi. Sun san taong tan tu miya ma akhan de mo win cha be, a bian bè waran ta duin shen ni cha di. Jin si yai tu ru ga in bo do bin mita ke cha. In ao katin ji bo duin tan tu tai le tu le. In ao shi yi u si ma yi ke tau tu tau. Zano ni u li miin ru ta egan duin tu win cha li di. Zano le ma a lu kan wi pala shi yi. Ule miya ma sun san khan ya rin, ba da we ma tan saang bo ma lo. Miya na piya bo ta lo do jao, tu la we ba ma gai saang ma ta ji. Ule miya ma tadin sa dai da dai duin, du di ya fo men lu ji piya bi, xe yua ta ye na ye duin ma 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 saang ya da piin, lu di miya to bo gu ji bi di. Zano ru di saang ni cha yi. Saang ni cha zin na yan shi chen di da na yi ji ma, Dao-dao at the ne, zin no yi at the na loong kong de miya gu cha ni ya li di. Da ao lao cha lien, a khan duin ma, e khan duin du, mei ma biu ga li da u win la li di. Tu le te ma, sun san da bi ni ngui da jay. A ga yi tu le te ma, sun san da bi ni ngui da jay ma ba lien, zin no di tu a, tu chan tu e, tu e ga ma, mei ma biu li pi di hu, pe ni ni miya, ma yu mi ma ho bi. Bien sao ji miya pien po oong ni do to eng ji ne, to egan hong do di, to mei ma piu li yi le se piu miya chen ne, da bo ma du cha na la ji bi yi da ga. Tu yi a ta ma su bie wawin ni yue, ba mu le po a sa di do duin, tui su ga ni jen jen pien ni bi di. Yi san nyan yo do gu long gu re ne, di ji do miya na ro ma, ji nyu ni lu bue gao na di. Sabingu tabe shu bhi khan yu nao dwe tong ta bhi ya. E ni yin taba wa cha cha makhu te yu an la gu tamien po thou piya ni ya yao bhi yi. Tu ma di indi ya to miya na gu. Jano si to mu tha ta piyan. Tau pa ni to miya lo miya ni. Tien le ma tien. Sho le ma yo bhe si tha ato. Nakhan ni kali miya gu tati piu mi bhe yi. Lakhaan piyan tu ma yi miya lo miya di. Jano miya na bho tu ayong sai tha di maho bhe. Jano le te ka a lu khan pala si do ta, a yong sai tha di go le thati piu mi bhe te yi. Tu ka lu, jano a bo duin a yong ma sai di go thati piu mi do jao, si te ma ji gwe wan ne da lu lu piu mi te yi. Tu ma di jano le te ka ngui pala re tu, ngui te jak gu yu ti zwa te bi a pa wa si, sun san taong ne tu, sun san gu te lao bi nao, a duin kan te tu win mi piu do a ka, u li mi ka lan yu mi lai le di. Do te ji ru go shi ye la. Tu ma ga jano ru bato gu gu ma le. Kaang gu le bi. Ma mi shi ba re. Ku be tra la ba le me. Tu ga lu le piyo yin. Jano ru bato le ji do le. Tu ma yi a yong di jano ru si do. Da san chi miya yao hai ma shi ba. Tu jao jano di anin khan ya da lu ten mi bi. Ma na angwi ita kali sho shi di do da ga li bin tra mi di yi. Tu ya rin le a ji lai mi yang de ma, sen gu le lai to a ka, pya kane twa la to a yang ni a du. Tu
tu ma i a la yang go ga ma chi ju be ma ni nai ma. I di ga win ni pe ko ma teng win ne, pa ta ma zong a jay dwi mien cha bong di. Now ta ao lao cha do a ka, kong te ye shi a miu ta mi ji ta u tra la li di. A ta ma, tong za shi, tong za go ne nga ze cha, pi chin ya pi nai di. Tu ya rin pe ni ni miya, pin si a nyin sa ju lao do a jue ma ho ji. ปู่ฤติจาซวาสุยะตอเปนี้เนี่ยเปนเส้นอัญญ์ซาจีตออุอีสนีอยวยมโหจีเลลเลสะสะมิงกระโดจีเนตาตุเบอีท่องๆมองๆอะแยอมาวกาวหลาอีวาผู่อีเสอีอะตาผู่วินอีเญ่นาชูเปียงฤพ่อฤอีจนอดีเมียนๆจินตอเทจีเบหูตีไลเปดีตุมากะอุลีเมียนบัดตุอกะตะเงฤซีลิตอกจายะเยลา တော့ချာရပါတယ်တော့သေးကြီးတို့အင်ကနေစာပတ်ဝတ်တရားခြေပြွန်ကြပါတယ်ကျွန်တော်တို့မလာခင်ကတည်းကဆေးလိတ်တွေချထားတယ်ကျမတို့ဝတ္တရားကြည်တာကပါဟုတ်သေးလေရှင်ဦးမြင့်တို့ကုသိုလ်ရေးခြေပွန်နာတွေကမှတကယ်ချီးမွမ်းလောက်တယ်ကျွန်တို့လိုသူငါကုသိုလ်ပြုနိုင်အောင်နိဗ္ဗာန်စောပြီးတဲ့အတွက်ပို့ပြီးကုသိုလ်ကြည်ပါတယ်ရှင်တော့သေးကြီးနဲ့ဦးလေးမြင့်တို့ဒီဒါနတိလဘာဝနာအကြောင်းများကိုတယောက်တပေါ ရောက်တဲ့ရရာပြောဆိုနေကြလေသည်တော်သေးကြည်တီလေသူသမီးကဲ့သို့ပင်ကျွန်တော်ဘက်သို့အာယုံကျဆားခြင်းရှိဟန်မတူပါကျွန်တော်ကသူမ၏ကိုခန္ဓာတစ်ခုလုံးကိုတင်းကြုံကြည့်ပြီးအဖေကြောင့်ဤမြအရွယ်တင်ပါသည်နီသူသမီးကိုသူမဖဲ့အရွယ်တုံးကမွေးခဲ့ပါလေသည်နီသူသမီးနှင့်သူ့အမေဖဲ့နေရရင်တူညီကြပါသည်နီသူမ၏စိတ်ကြည်သည်သည်အစ်စ်လောအတူလော သူမ၏စပင်သည်မြင်းမြရှိသည်နီအငိမ့်စာဝင်ထောက်ကြည့်ဦးဖေကသူ့အားညီ၍မြင်းမြချစ်ပေးလိမ့်မည်နီစသဖြင့်အမြမပြတ်မအားမလက်စဉ်းစားလျက်ရှိလေ၏ရင်းတို့ပါတိပါတာစဉ်းစားတွေ့တော်နေစေတော်သေးကြီးကစက္ကနေကျွန်တော်ပဲလှည့်၍ဒီတငယ်ကဘသူလဲတခါမှမမြင်ဘူးသေးပါကလားကျွန်တော်မှထိုစကားကိုကြားတော့အခါကြီးကန်းလူမိကတိကအောင်ဖြစ်သွားသည်သည် နောက်မှပြုံးလိုက်ပြီးအဖြေပေးရန်ပြင်ဆင်နေစဉ်ဦးလေးမြင့်ကဝင်ဖြေလိုက်လေသည်သူ့နာမည်ကမောင်တင်ထွန်းနဲ့ကျွန်တော်တို့အရက်ထဲမှာနေပြီးကောလိကျောင်းပြီးအိမ်မှာတက်နေတယ်တော်သေးကြည်အီးမျက်နာတိတိတသားကြီးချိုးသွားပြီးကျွန်တော်ပဲလုံးလုံးလှည့်လိုက်သည်အော်မင်းကကောလိကျောင်းသားကိုတာတုကွယ်တာတုကြည်စန်းကြည်စန်းကောလိကျောင်းသားဆိုပြီးတွေးမကြည့်ဘူးစွန့်ကြည့်လောက်အတင်းမှာကိုယ်တိုင်ကိုကြဝင်ပြီးဆော
ตัวเฉยที่จะนอนมาทอเทจีเนี่ยตัวตมีโรอีอติเอ็มแอบอยู่เจมขันยาเบนิ่งท้าตะลูขันซาเนียตัวเจ้าเสียอ่างเงาลูเนียบ้าเจ้าเนียเก็บบ้าดีเช้าคืนมูจะนอนดีเชียงกูก่อนนายบีเนี่ยนาโกหม้อนายบีโอเคพยายามตัดนารอจูกูสั่งเยียมาลูเชนนาเบสิเยตาเบมีนเบนิ่มยาเบตะเคียนเบจงเบ ก็เลยจำได้เว้ยลู่แอนได้เว้ยคุยชาบุมาลู่บาบุขมียาไปผิวเส้นเจ้าเว้ยกูตัวเย่เล่าเด้อส่วนยังอาลงแดนดูจีบาเว้ยคู่จะนอรุ่นเทมาส่วนยังเบสกาสเปียมีเลตมาซีเดจำได้อสงปาจาราบาเว้ยกูตัวเย่จูซาจารามาช่วยช่วยจาราประตูประตูมามาปูจาบาบุทอเทจีก้าจะเปลี่ยนเปลี่ยนเนี่ยน่าท้าวนี่ยากะจีจันจีจัน แอนตี้ดูกันเลยก็สกับพี่ก็เลยจะไล่ตาลีมาไล่ตาเนาะเช่นเอาจะนอนมุ่ยยาทานี่เนี่ยมีบางอย่างอาจารย์มีเลยดีจะนอนก็ลงสีภาษีเปลี่ยนพี่ตัวอ่ะค่ะเอริเมนโดเนโกแอนตี้รู้กังกังตีรับบ่ไม่เอ็งเกี่ยมอยู่เอาลูกดองอ่ะชาพูรับบ่ตัวเพียงตัวเทจีดีกวยกว่านี่ตัวเชื่อสุยยามอยู่ดูกูจุ่ยเลยฮะเชี่ยหามน้ำเปียสกามยาเปียบีจะนอนเนี่ยเชี่ยนี่มุ่ยอยู่ไล่บาดี จะนอนกันเลยไม่สุขเหงาหนุ่มเฉยที่เป็นเอแอนดี้รู้เนี่ยสวยมิวยิ่งชาลุตบอทาบีเสียเนาะเลยตัดแต่ละแกเอามาดึงทุยมีแอนเกจีเนี่ยเลยไม่เสียไปยาเอาไหมคุณรอแอนเกจีก็ไม่ชิบุตัวแต่มีแอนเกย์ตากันเลยเขาบีแอนดี้เอ็มเอาไว้ลงดอยาอุ้มยาบูเองตัวเลยจ้าเลยแต่มีไอจีเวนี่รอเอ็มมาชีเลยคุณเนี่ยตัวไล่เดมาหูละ
yu yu me di a me hu me yu sa ba. Gali swa di a me pi han shi ba di. Era win ni de la. Mien do mien lai ya ba ye. O o, mien yong da mien lai ya bi, a ti ma pui lai ya bu bo. A ti pui bi ya ma bo. Win ni ye, win ni. Ta mi ye, la ba ong gui. Win ni ma, ka wi wi ma ni ha ma du. Jino ru ni gan ni do a drink ka ma da shi han du yi. Call like that in 2 days, ma sunny body. 2 days, Jaya be Bama Majagi. Winnie Pico, Mate Win, Shaw Lady. Pale, mommy, who may be a maybe ma, Connegalia, La Yi, Jenny Lady. Jeno Mielon, a songa. Winnie Mielon Gali Bodri, Lepe, you may are our need to any jalady. Time my own the mea. Jeno Mielon Yadi. Galetai the long bodri, Shinji the Yasa, when Taito Winnie Ne. The body like to a baby. Horaga, go lay down, be a martin need a mountain tone. Less at the door. Less at the door, mammy rune, teacher, how jay. Yes, we yam urega go quay. Winniga, geno a pion yi like thee. Do a piongalima, geno yingo, egan nep to a body. The mea, mountain to harley, tweeting witty mellow double. Jeeza, go do ye ma, below, I told the lay. Piro, Zagabiole, Emmetan Gowne. Jinketu, Chiju Zagabioni, the pin. Genoma, Mani Demetai Dani. Miena, ka and Pilabadi. Winnie Maga, Chiju Zagamiago. Pion Piongali, Susai, Natal Yida, Nilidi. Mountain Ton, B.A. Albi, Palomalehi. Genoma, a pier yodi and a bean I may, cannot drin Nilidi. To attain drin, Geno Yiman Zemyama, a two trip yarni jane Pilidi. Geno Gurai no, Kai Kai Mama, Meme Yaya, Pama Masopia di Babu. A Pigaro, ICSR, Josaya made it. Dorti Gidi, Kai Mazwa, Piatan at Omnianapi. Dama Bogwe, ICSR, Josaya me. Winnie Gap Yongi, Gango Matimata Nyinga, Amigo Talkin like the Hu Geno Ti. Uli Minga, Beset Ahang Dani, Geno Rugu, the lazy genie lady. Genogamu, Duru Ale, Maganguache. I see S. Long a pipin, Duruga, Genoa, Miolin Jimpin, Giluga, Gini Zijin. Go say te, Shira Regule, Puma Biojin Yadiga, Pion Sisi Nenda, Lonely Lai Bidi. To a drink, a boga, Deni Bosa Longalim Yadi, Pian Choto, Jampian Bodu, Jalalia, Genodi, Lagang Dugu, Gini Milady. To a car, how mean you yenido a ne? Lesson la bado, we need to the power maja, but name ya bodi. Geno say dream, bola bian li e. Dorti ji e sing male, the ni boza longalimia ni bata yue, the zondia bola hen lakana shi lady. Andi rule, she nika jayin, di ingo pebi dai de ya ome. Di inga kulu a mienibu saltare in mahobu. Chene a le laro, de kubu di ingo saltara. Dai sapoli. Home municipal yongjigo saute utengura, bonsen a sway kind tabibi. Imyap yobi saga yaga, dorti di, genom yanago, sisi gini e. Genoga, bama sagama tau, sagama pi. Winnie gale to adu. Ule mingale to ni. Dopin, ne yanga, na yi gi e, chendi than dalien, luan mo nili dodi. Ule minga talai bi. Gai, genoru dolai ome. Susan Kansia, a nene jandire. Genole, meta tire libe. Genole, doba ome to do. E, doa oyo. No la le no. Me and Gedine, do ya ao, la pi ao la no. Dorti giga, de papa, like mani lady. Genoga, winnie a pion ye, no seke di. Doa ome no winnie. Winnie di, tire ma tire. Hoke go tinton. Ega, Winnie call, Matin Winnie. Zeno Zaga a bien a lamb, but Tamazo a jane, pure ya jindi. Nabi ye, Zaidado, and yada. Nyanny, nyanny, Johnson Jim Yadre. Zeno di, ain't do tie yap yanly machine. Degado, Zanda, the maga a dintai, Saji gan toye. Sane zim ya pali shidi. The cardi and nangan ye sa om ya, nage ye. Ayalan lule ye adre, nado ye sunza jam ya. Aya len the bone bone a pwee sa do. Aya len lule yi ni bette do sa o mia. Indi ya bi lule yi ni.
India Amyota Congreto ne Pataye, Gandhi Nehru, Miss Nairidu, Subhas Bose Sado, Kausa Mya Yedi Sa Omya, Rasha Tolayi ne Patato Sa Osade Myago Tuyabedi. Zangda Mya Tamaga Saji Gandhi, Dagadu, Pitagatai Sa Pakanta Bukao Yi. Akin Ajin Sabwe Galatai Bangarupin, Dakantana Tati Apin, Alin Yangle Boya Yi. ညနေစောင်းအိုက်လင်းစင်ဝင်ဘက်ထွက်၍ကျင့်ကလထိုင်ကြီးများခြားကစာဖတ်နိုင်သည်။ကျောင်းသားများတမကစာကြည့်ကံတွင်စာဖတ်ရင်မျိုးချစ်စိတ်ရှိသောကျောင်းသားများနှင့်ကျောင်းသားကောင်းဆောင်များကိုတွေ့ဆုံကမိတ်ဖြစ်ရတတ်လေသည်။ဤသို့အပြင်ကျွန်တော်သည်ကိုထွန်းရှင်ကိုအောင်ကျော်ကိုအင်းဝေစသူတို့နှင့်အတိအကျွမ်းဖြစ်ရပေသည်။သူတို့ကကျွန်တော်တို့နှင့်ရွေးတူရွေးတမ်းများဖြစ်ပေ၏။၎င်းအပြင် ကိုလုံးကိုပါအချို့အစားမှာလဲတမျိုးတစားတွေလိုလိုမပိမဝမပုမရှိများဖြစ်ကြသည်။တို့ရရင်ခြားနာချက်များတော့ရှိပေသည်။အသားအရေအယောင်အစင်ကွဲကြ၏။ကိုအောင်ကျော်မှာမဲသည်။ကိုထွန်းရှိန်မှာညွညွနှင့်ဝဲပေါင်နေသည်။ကိုအင်းငွေမှာဖြူသည်။ကျွန်တော်တို့အထဲတွင်ကိုအောင်ကျော်၏မျက်နာမှာအထူးခြားဆုံးဖြစ်ပေသည်။မတောက်တောက်ကျွတ်ဆက်ဆက်နိုင်လာသောမျက်နာနှင့် ကတုံးပိုကေကိုတခါမြင်ပြီးလျင်မမေနိုင်ပေ။ကိုထွန်းရှိန်ကကြီးမွားသောရှေ့သွားနှစ်ချောင်းထင်းကနေပေါ်အောင်ပြုံးနေတတ်၏။သူစကားပြောပုံမှာအညာလေးမပြောက်။ကိုအင်းငွေမှာနှက်ခမ်းမဟာပဲပြုံးနေသောမျက်နာရှိ၏။သူစကားပြောသောအခါတမင်အားထုတ်ဟန်လက္ခဏာမရှိဘဲနှင့်အတန်ဆာဆာနှင့်ပြောလေရှိသည်။သူတို့သည်ကျွန်တော်အားနိုင်ငံရေးသို့ခြေစုံပြုတ်ဝင်ရန်ဆုံးဖြတ်ဖို့ မကြာခဏတိုက်တွန်းကြသူများဖြစ်လေသည်။တနေ့တနိုင်ကျွန်တော်သည်စာကြည့်ကန်တွင်စာထိုင်မဖတ်တော့ဘဲစာအုပ်ငါးပြီးပြန်တော့မြည်ဟုသောရည်ရွယ်ချက်ဖြင့်စာအုပ်ပြီးလို့ရှိမှရွေ့ရွေ့စာအုပ်ရွေးလျက်ရှိလေသည်။ကျွန်တော်နောက်နာကလူတယောက်လာရက်သည်ကိုလှဲ့မကြည့်ဘဲနှင့်တိလိုက်၏။ကြိုက်သောစာအုပ်ရှာမတွေ့သဖြင့်လှဲ့မကြည့်အားလာအောင်ဖြစ်နေလေသည်။၎င်းသူကဘာစာအုပ်ရှာနေရလဲ။သူ့အခါမှသူ့အားက
ตุมาเป็นลาดีเอเปียนปิวเลดอมีโกนิมิวชิลีดีวิทาโดอโปเอจิมาตุไปมามะหุบาลีลาหูตันเดียพิลาอาวชาวยุยด้วยจานิลีดีลียิมยังกวินทูพนักกูเลอาชีปาชีสีเนมทาเตยองตาเตทาแห่งชิเบอีโกจอนยิงกูจะนอติจวนบุตรมะหุบากูจอนยิงดีพีเออาร์บีอิงเกลิซาเปทานารี นี่เปียเสียจุดาเลยไอซีเอสามีเววินีดูพี่บาดีทุกจังกูจอนยิ่งอาจจะโนก้าเอาไว้มาเมียบีกูจอนยิ่งหูตีท่าบาดีจโนก้าเอ้าตียากาเปียงบีฮะเสียบาล่ะภาษาอุยลูโรไม่เมียยาชารามหูบาบุเสียเพื่อกางเมษาอุชานีราบาเบกูจอนยิ่งดีสาวมียากูจีนียามาจโนกูจีไลดีตุมยานามา ขโมยมอทาตะเพียงยังแม่ยากาวินีไปดีแล้วก็เอาหน้าจอเสียตัวแฮมยูเพียงก้าวเดินไปสาวตัวเอาไม่กูสักคนเนี่ยทุลายไปจะเป็นตะชูสุดเลยสาวกูพับบีบีละอะไรมีกาเลยพักก้าวเนี่ยพะหูตุดาเลยมีอะไรนายเงยตะชูลงเงินเนี่ยเป็นแต่สาวดีฮะพะไหลยังไม่พิมพ์เช่นสาวชามาท้าไหนละเอาเสวยสาวบุกก้าวเนี่ยปีรอมิวเช่สิเดลีตุดาสิเลย ส่วนสาวรู้เรื่องสิ่งใดเลยเช่นแต่สิ่งใดมิ้นพัชเชียนกูชอบไปไหมพัชเชียนมาเรื่องเสียชอบไปใช่ไหมถ้าเธอไม่แน่ไม่ประตูเรื่องเลยตัวเพียงจะนอนเหงื่อกูจะยิ่งหนูตีจวนตัวจ้าบาดีทุนีก็ชัดเจนไปตัวเอ็งดูไล่เขยิ่งสาวอดอยู่ยังคอตีอีจะนอนก็มาอาตัวเพียงมาไล่ไหนได้เจ้าตัวเอ็งดูลายยิ่งชูมีเจ้าเปลี่ยนยิ่งเช่นไรยาไปดีจะนอนมาอาตีเจ้ามา วินิเพโกมาเต็งเวนโดเอ็นโดตัวยันสิทธิ์เพียงพิเศษดีมาเต็งเวนอีเลสเซโตอลากาลิโกนอกจากเจนเทจินูนายันละก้าอูเพเน่ไม่สวยเพียงละก้าตุโรทันอเลตัวยันลุนซาเซโซนิลีดีดอเทจิกูรายเป็นจโนอาอูเพทันตุคอตัวอีเอเกนเนสเลียเอ็งอูเรนอากามาบาวันนาจะทาโตอภิเกลิตคูชิลีดี ทุกอภิเษกขั้นลงปีมีเจดอจึงเป็นหลักกลไกที่จะลงชีลียาอุปถีเชื่อเพียงเล็บเย่เซนชิชินในไทยนี้เลยดี
ဦးဖေဤအသက်အရွယ်ရုပ်ရည်ယူပကားမှာအငိမ့်စားဝင်ထောက်ကြီးပိသယောမကတတိယုတ်လဲပေါ်နေလေသည်ငွေရောင်စပင်းနှင့်ပြည့်ဖြိုးဝါဖောင်းသောကိုခန္ဓာကြီးမှာဦးဖေအားကြီးစွာသောစက်တရေဖြစ်စေပေ၏သူမျက်နာမှာဝင်ထောက်ကြီးဘဝ၌မာနရောင်ရှိန်ထိန်ကောင်းခဲ့ပေမည်ယခုမူကားချိုသာလှပေ၏ကျွန်တော်သည်ဦးဖေအားမြင်မြင်ချင်းခင်မင်သွားပေသည်ဒေါ်ထေးကြီးကအကိုကြီးဟောဒီတငယ်ပေါ့အကြည့်ပြောတဲ့ကောလိကျောင်းသားမောင်တင်ထွန်းဆိုတာမောင်တင်ထွန်းရေဟောတာပဲမင်းအကဲဦးဖေဤခြေထောက်များသည်အခြားကလထိုင်တစ်လုံးတွင်တင်လျက်ရှိနေရာဦးဖေသည်ခြေတို့ကိုယုတ်သိမ့်ပြီးထို့ကလထိုင်ကိုကျွန်တော်အားပေးလေသည်ထိုင်ဟိထိုင်မှမောင်တင်ထွန်းခုဘယ်ကလျှောက်လာသလဲကဲကဲစကားပြောကြအောင်အန်တီမီးဖို့ပဲသွားလိုက်အောင်မယ်မောင်တင်ထွန်းညစာစားပြီးမှပြန်ရမယ်နော်ဒေါ်ထေးကြီးကပျော့ပျော့ဆူဆူထွက်သွားလေ၏ကျွန်တော်ကနေပါစီတော်တော်မစားပါရစီနဲ့ဟုမှမပြောလိုက်ရဥဖေမေးသည်ကိုသာဖြေရတော့၏ကျွန်တော်ចောင်းကအစင်မှာကျွန်တော်တို့တက္ကသိုလ်ចောင်းသားများတက်မကစာကြည့်ကန်းကိုခဏဝင်နေပြီးတော့ဥနဲ့တွေ့ရအောင်ဆိုပြီးဒီကိုတန်းလာခဲ့တာပဲမင်းတို့တက်မကမှာတရားပွဲတွေခဏခဏလုပ်တယ်လို့သတင်းစာမှာဖတ်ရတယ်အန်ကယ်တခါလောက်လိုင်နာထောင်ခြင်းနဲ့ဒေါက်တာဘမော်နဲ့ဦးစောတရားပြိုင်ဟောမယ်လို့ဆိုတာလုတ်ဖြစ်မလားလုတ်ဖြစ်မယ်လို့ကြားတယ်ဘရော့လဲတော့မသိဘူးခမအေးလုတ်ဖြစ်ရင်အန်ကယ်ကိုလာခေါ်စမ်းဟိလိုင်နာထောင်မယ်ဤသို့လျင်ဥဖေသည်ကျွန်တော်တို့ចောင်းသားတမကလုပ်ငန်းများနှင့်နိုင်ငံရေးဟောပြောပွဲများတွင်စိတ်ဝင်စားသည်ကိုတွေ့ရသောအခါကျွန်တော်မှာအတော်ဝမ်းများမိ၏ဥဖေအားယင်းဤခင်မင်မှုမှလည်းကြီးမားလာလေ၏ဥဖေကဒေါက်တာဗမော်စကားပြောကောင်းပုံအင်္ဂလိပ်စာတော်ပုံချီကျူ၏အင်္ဂလိပ်စာ6တန်းအောင်သောဥစောကအင်္ဂလိပ်စကားဖြင့်ဒေါက်တာဗမော်နှင့်ရှင်ပြိုင်ကမြည်တို့ပြောနိုင်မည်ကိုခံမှန်းကြည့်နေ၏ဥစောကကြိုးစားတယ်ဥရဲ့ပြောရဲဆိုရဲတက်တီလည်းရှိတယ်အင်းသူလည်းလူတော်တယောက်ပဲနော်ကြည်စံဥဘဖေကသူ့ကိုလက်တံမွေးလာခဲ့တာသူရိယာတိုင်မှာအစုဝဲပြီးအလုလုံနိုင်အောင်လဲဥပဖေကပဲတွင်းလာတာပဲတဲ့ခုတော့ဥပဖေလိုလူကိုယ်တောင်ဘေးပစ်ပြီးကိုယ်တိုင်တက်လာတယ်မြို့ချစ်ပါတီကိုလည်းခွဲချောင်နေလူတော်ပဲဟိဥဖေကသူ့အမြင်ဖြင့်ဒေါက်တာဗမုံနဲ့ဂလုံဦးစောတို့အားချီကျူးနိုင်တော်လဲကျွန်တော်ကတိုင်းပြည်လွတ်လပ်အောင်ခေါင်းဆောင်ခြင်းနဲ့ပတ်သက်၍ကချီကျူးပွဲမရှိဟုကျွန်တော်ထင်ပါသည်ထို့အပြင်ထို့အချိန်ကကျွန်တော်သည်ဥပဒေပြုလွှတ်တော်မင်းတိုင်ပင်အမတ်ဆိုသောနိုင်ငံရေးကောင်းဆောင်ကြီးများကိုများစွာဆက်ဆုပ်နေလေသည်ကျွန်တော်ကတော့ဒီလူကြီးတွေရောသူတို့နောက်ကမင်းတိုင်ပင်အမတ်တွေရောဟာအလကားလူတွေကြီးပဲထင်နေအန်ကဲတိုင်းပြည်ရောက်စားပြီးကိုကျိုးရှာနေကြတဲ့လူတွေပဲဥဖေသည်ကျွန်တော်စကားဖြင့်အထိတ်တလန့်ဖြစ်သွားသည်ဟုထင်၏နှစ်ဖူးရည်များတွန့်သွားအောင်မျက်လုံးပြူသွားပြီးခါဆန့်၍ထိုင်ကစူစမ်းမအောင်မောင်ရကျွန်တော်အထူးပြောဖို့မလိုပါဘူးမကြသေးခင်ကခုနန်းရင်ဝင်ဒေါက်တာဗမော်ရဲ့ညွန့်ပေါင်းအစိုးရပြည်ထရေးဝန်ကြီးချုပ်ဦးပေါ်ထွန်းပြောတာကိုသတင်းစာထဲမှာဥဖတ်လိုက်မိမှာပေါ့ညွန့်ပေါင်းအစိုးရဖွဲ့ကန်ဒီအမတ်ဈေးတွေ 2,300 တက်သွားတာတို့ထောက်ခံဖို့အမတ်တွေကိုဖာအိမ်လိုက်ခေါ်ရတာတို့လေဥဖေကတဟားဟားရှိလိုက်ပြီးအင်းအင်းသူကတော့ပြောမှာပဲပါဇက်ကခက်လွယ်လွယ်ရဲ့ပရိရဲလည်းမရှိဘူးအန်ကယ်မြို့အုပ်ဖြစ်စားကသူကနေပိုင်ဝင်တော့သူ့လက်အောင်မှာခဏလှုပ်လိုက်ရသေးတယ်လူချင်းလဲခင်ပါတယ်သူ့ပြောပုံတွေလုံးစီပတ်စီပြောဆက်မအောင်ထို့အခိုက်ဝင်နေသည်ခြံထဲမှတက်ပြီးအေခန်းထဲမှဖြတ်ခါအိမ်ထဲဝင်သွားသည်ကိုရိတ်ခနဲမြင်လိုက်ပေသည်ကျွန်တော်ကအာသာငန်းငန်းဖြင့်သူ့မအားလှမ်းကြည့်မိတော့လဲသူကကျွန်တော်အားတစည်းတစောင်းမျှကြည့်မသွားပါကျွန်တော်စကားစဉ်သည်အနှဲငယ်ပင်စွန့်အားသွားသည်၏။သေးကုန်းမြို့နယ်အိမရွာမှပြောတာဥရဲ့ဥပဒေပြုလွှတ်တော်ခေါ်တဲ့ကောင်စီမှာအမတ်80ကျော်ထောက်ခံမှအစိုးရအဖွဲ့ဖွဲ့နိုင်နေတဲ့ဥပေါ်ထွန်းရဲ့လှိုင်မြက်ပေါ်ပါတီမှာ14ယောက်ဒေါက်တာဗမော်ပါတီမှာ16ယောက်သာရှိတယ်။ဒီတော့တိပြင်းအမတ်40ကျော်ရအောင်ဆွဲရတယ်။ကလာအမတ်တို့ကိုချော့မော့နှူးနှံယူရတယ်ငါးပွင့်ဆိုင်ပါတီမှာရှိတဲ့အမတ်အချို့ကိုဝင်ကြီးချုပ်ရာဒုကနေရာပေးပါမယ်ဆိုပြီးဖဲ့ထုတ်ရတယ်။ဒေါက်တာသိမ့်မိုင်ကို
nga pwin sai party ga phet thop pi ku tan yang wei yi win ji chou ya thu pe ya de da cha doctor taing maung ne amat se ya ha nyun paung bat ku la de da ne ma long law de do tacho amat twi ko ngwe pe kho ya de na phat a chei ane swae kho ni le do amat si ha 2500 3000 a thi tat de de da ne rang sait ma cha ya de lo amat tacho ko ka ne tin kho pi mae pe chein mi yaung ma chin hwat tha ya de အချို့အမှတ်တွေကိုဖအိမ်မှာလိုက်ခေါ်ရတယ်တဲ့ဒါရီဟာဥပေါ်ထုံကိုယ်တိုင်ထုတ်ပြောလာတဲ့စကားတွေပဲအန်ကန်ဥဖေကတဟဟရှိနေပြန်လေသည်ဒီလောက်လောက်တာတော့မှညွန်ပေါင်းအစိုးရဟာသူ့နှကောင်းနဲ့သူအသက်ရှူနိုင်သေးဘူးဥရဲ့ညွန်ပေါင်းအစိုးရကိုထောက်ခံတဲ့အမှတ်ဥရဲ့ဟာငါးပွင့်ဆိုင်ဖေဘီယန်ဒုဗမာစားတဲ့အတိုက်အခံအမှတ်ဥရဲ့ထက်တိတ်တားလာတာမဟုတ်ဘူးတမဲနှမဲပဲသားတယ်ဒီတော့ကြားနေပါတယ်ဆိုတဲ့အင်္ဂလိပ်မဲရှင်မဲကိုညွန်ပောင်းအစိုးရတည်မြဲရေးအတွက်အားကိုးနေရသေးတယ်။ဒီတော့ညွန်ပောင်းအစိုးရဟာဘယင်ခံမကြည်တာတာကိုတော့ထားပါအောင်။အင်္ဂလိပ်အမှတ်ရှိအောင်မကြည်တာတာကိုဘာမှမလုပ်ရဲဘူး။ငါးပွင့်ဆိုင်ကပြန်တက်ချင်ရင်လေအင်္ဂလိပ်မဲရှင်မဲကိုသဘောကျအောင်လုပ်ပြီးမှတက်ရမှာပဲ။အေးလေ4000စာ5000စာဝင်ကြီးချုပ်တွေနန်းရင်ဝင်တွေလှုပ်ချင်ရင်တော့ဒီလိုပဲလှုပ်ရပေးမှာပေါ့။ဒီတပွဲမှာတော့ဒေါက်တာပမော်တို့ဥပေါ်ထွန်းတို့ကညံတာသွားတယ်လို့ဆိုရမှာပေါ့ဟာဟာဟုတ်တယ်ကလိညံတာသွားတာပဲဥဖေကတဟာဟာရီပြန်သည်ဥဖေရီပုံမှာအာရပါရရှိလာသည်နောက်အင်ဂျီရုပ်ကြီးဆယ်လိုက်ပြီးမောင်တင်ထွန်းတဘောကဘလို့လှုပ်ရင်ကောင်းမယ်ထင်တယ်လဲကျွန်တော်တော့ဒုဗမာအစီအယုံကလှုံ့ဆော်နေတယ်လို့အမတ်အားလုံးပါတီမရွေးညီညွတ်ပြီးရာဒူးလက်မခံပဲအစိုးရမဖွဲ့ဘူးလို့တတန်နဲ့ညင်းပယ်ရမယ်ပြီးတော့မြန်မာပြည် 1935 အုပ်ချုပ်ရေးဥပဒေကိုဖျက်ပြစ်ရမယ်မောင်တင်ထွန်းကတခင်လားဟဲ့တခင်တော့မဟုတ်ပါဘူးတခင်ဝါဒနဲ့တခင်တွေကိုတော့ကြိုက်တယ်ကျွန်တော်ဥဖေဤနောက်ဆက်မိကွန်တခုလာနေနုံနုံနဲ့စောင့်ရင်းချက်နေသူငေးကြည့်နေသည်ဥဖေကဘာမှမပြောဘဲစဉ်းစားနေဟန်ရှိ၏ထို့ကြောင့်ဒေါ်သေးကြီးကျွန်တော်တို့အနီးသို့ရောက်လာသည်ကိုတတိမထားမိလိုက်ချေ။ကဲအကိုကြီးနဲ့မောင်တင်ထွန်းလာကြထမင်းစားကြရအောင်။ကျွန်တော်မစားတော့ဘူးအန်တီ။အိုးဘယ်ဖြစ်မလဲပြင်ဆင်ပြီးပြီ။မိငါတော်တော်တို့ခင်တယ်လို့မခင်လို့ထမင်းမစားတာလား။ဒေါ်သေးကြီးကကလီးစွာသောအပြုံဖြင့်ကျွန်တော်အားမိလိုက်သည်။ဥဖေကထိုင်ရမှထိုင်ရင်။အိုင်စေးလာစားရအောင်။ပေါ်လက်စကန်ကောင်းရင်ဟင်းကောင်းလိမ့်မယ်ပေါ့ကွယ်ကျွန်တော်မှမငင်တာပြီထမင်းစားကန်မှာနောက်ဖေးမီးဖို့ကြောင့်အဆောင်ငယ်နှင့်အိမ်မကြီးကြားတွင်ရှိ၍ဧကန်းမှတဆင့်အခန်းများကြားမှဖြတ်သွားရလေသည်ဤအခန်းကဒေါ်သေးကြီးနှင့်ဥဖေတို့ဤအခန်းဖြစ်တန်းရာဤအခန်းကဝင်းနီတို့ညီအမဤအခန်းဖြစ်ပေမည်လောဤအခန်းမှာအဝတ်တစားပြင်ဆင်ရာအခန်းဖြစ်ကောင်းဖြစ်ရာဤစသဖြင့်ကံမန်းရင်ဥဖေနောက်ကလိုက်သွားရပါသည်ထမင်းစားကံမှာအိမ်တောင်ပရိဘောကတို့သည်လည်းခင်မမိဟောင်းမြင်သောပုံတရံအယောင်အစင်းတို့ကိုစောင့်နေကြ၏တို့ရာတွင်လင်းထိန်နေသောမိသည့်၎င်းတဟူဟူတိုက်နေသောစပွဲတင်ပန်ကားသည့်၎င်းအစီအအိမ်အချိုအချင်းအငန့်အဆက်အသာအတိအရွယ်စုံလင်စွာဖြင့်ပြင်ဆင်တည်ခင်းထအပ်သောထမင်းစားပွဲဝိုင်းကြည့်သည့်၎င်းထို့ပြင်တဝနှစ်လိုဖွဲရာပြူငါစွာဖြင့်ကြိုဆိုနေသောဝင်းနီသည်၎င်းကျွန်တော်အားတန်လိုက်တဲ့ဆွဲငင်သလိုဆွဲငင်နေကြပြီ။ဟောင်းမြင်သောပရိဘောကတို့ကိုနောက်တစ်ကြိမ်ထပ်၍အမှတ်ပင်မပြူမီတော့ချေ။ထမင်းစပွဲတွင်ဥဖေနှင့်ဒေါ်သေးကြီးတို့ကမျက်နှာချင်းဆိုင်ထိုင်ကြသည်။ကျွန်တော်နှင့်ဝင်းနီတို့ကလည်းမျက်နှာချင်းဆိုင်။ဥဖေကသူ့ပကံနဲ့ထမင်းထည့်ပြီးကျွန်တော်ထံထမင်းအုပ်ကိုကန်လိုက်ရင်း"ကဲအိုင်စေးမျက်များထည့်မ"အကြည့်ရေမီစီကောမစားသေးဘူးလားဒေါ်သေးကြီးကခက်တက်တက်ပြုံးပြီးမီစီမစားသေးဘူးအကိုကြီးရဲ့သူ့ကိုဟင်းလိုက်ဖို့တာဝန်ပေးထားတယ်ဩဒါထက်မောင်တင်ထွန်းနဲ့မီစီမိတ်ဆက်မပေးရသေးဘူးနော်မီစီရေတမီးမီစီရေလာပြီမမီဟူသောအတန်နှင့်အတူမီစီထွက်လာလေသည်မီစီဤအရက်အမောင်းအသားအရေစသည်တို့မှာဝင်းနီနှင့်တထေရတဲ့လိုပင်ဖြစ်၏တို့ရာတွင်မေစီဤနာတံမှာပို့ပေါ်၍နှကောင်းနေနေခြွန်သည်မျက်လုံးကလည်းပို့ကျဲပြီးမျက်ခုံးပို့ထူသည်
ก็เลยเสียงก็เลยหูสูทายไปอีสเปนโก้เลี้ยบยาอัดตังเพียงแต่ลูกปงเตเรนพิวทายาเพจูเพียงสีทาเลยดีมาวตินทุ่งฮอร่าตมีเอ็งเอ็มมีสิเลยจะนอกาเปียงยืนนู้เสียเลยดีนี่ก้าวมาเอล่ะจุยยาราวันตาบาร์เลยเจสุจะมาเลยจุยยาราเอ็มเดนวันตาหนีบาร์เลยโดทีจีก้าจะตาสีเปียงหิงโก้ขยี้จะนอกาเนเธอเอง แอนดี้ก็ที่นี่ยามีสิ่งก็ทำไม่ไล่ผู้ดาวน์เป็นไปทาร์เลยที่นี่ยามผู้สบายทุกขันทาร์รับบอกว่าแอนดี้ก็เลยทำไม่รู้ก็เอ็มวิ่งยาเต็มไปเลยเสียงการวิ่งไม่ดูรู้เลยเช่าเอพิวช่วยเอ็มวิ่งเอ็กซ์แคนารีมาวิ่งเล่าเสียเลยดราม่าจะมาโก้มาวเดนทุ่งเย่วันนี้ตั้มีเป็นการเงินเชียร์เป็นการโก้มาวเดนทุ่งแบบเป็นบ้ากว่านี่บ้าจีแอนดี้จะนอนมีบ้าเลย นี่ว่าจะวันนี้กูจะทำมีบาร์เลยคุณรู้ตั้งกี่ยุสัยจ้ารอจะโนมาไม่ได้พูดเพียงนี้เลยเฮ้ทำไมเธอบอกเอาไม่สิอารมณ์ก็เฮ้เฮเพียงไล่ยิ่งจ้าดีโดทีจีก้ามองเดินทุ่งงับปี้ยิ่งใจเปล่างับปี้ยิ่งมาไปยังทำไมมาซาจะตลอดเพียงนี้ไปอันดีจ้าเพียงอันยาตาอันยามาเพียงนายโนบุบบ์จะโนก้าเฮ้เฮเฮเนี่ยโดทีจีเนี่ยดูไล่ยิ่งดี จะรู้ไหมก็เปียงอยู่ตาเปียงจ้าดีตัวเพียงอุเปย์ตัวที่จีโรอีเองมาจะโน้ซาเองตาเองตะเพื่อพิลาเลียองอีเองมีตาสูงเนี่ยเทวินเปียงช่วยเชนีลาเกบดีวันนี้ก็มาเต็งวันเนี่ยมุกอาชีเตเต้ชีเตเต้ที่เตเต้พิวมีจ้าเลียปากาลโลโลปูกาลาลาดาอพิโตชาวเคียบีตดีอายุอาสาเปียงปูมะทางกูยังต้องเสียชีคุณเนี่ยจุนจุน เสด็จกูเปียงลาเรียงน้องลาเลเล่ทางกูยังต้องเสียชาคุณเนี่ยดีนูยามาเชนบีอูยามาน้องลาเลเล่จะน้อยอายุสามยาดีเปียงเล่ลาเล่พี่ลาดีกูจุยยาเล่อีเดินจากเนี่ยตัวเปียงเนี่ยเป็นตัวอายุสามตัวเนี่ยนูยามาชินยูชินยูลาดีในงานอายุสามตัวเปียงยามาเปียงยูลาเบดีพากันจีก้าจะน้องกางจุนเทปไปไล่ตัว ICS เอาอย่างมีหูตัวเพราะว่ายิ่งมันจะก้าลงว่าเปียกไว้ตัวไม่เยอะจะมีตาเจ้าหน่อยน้องโดมาพาลูกเจ้าหนึ่งยิ่งเจ้าอาบีเรียนยากุโรส่วนสิ่งที่มีตินอยู่อย่างมีหูตัวจะโน้กูไปส่งเพื่อนเนี่ยไปแต่ยุ่งเลยเปียงเล่หมุนยาปอลาเกลี่ยดีทุกที่นี้ยาตัวเปียงยาฮะเป็นรูปเปียงยาไม่เลี้ยหูวิพันธ์มุ่งอยู่ยี่ลาลีรอดีอิงเล่สาบีกติกาเสีย วัดวัดอีกับยามยาโก้ยาตาแข็งยาอีกับยาเสียตีกงเชมงทาโตแต่บ่าวอัลลากลิมยาโก้ทับยาอีปั้มเวงกะลีจะเป็นมาติงเงินสาทูอยู่ทาบงโก้ชิจูยาอีจะโนดีโซโซกาทูอัดเตียบยามยูโก้เนตเตอีจะโนอีเสตีกะที่กาเสียอีอัดเตียเนตูเลคลิมยาเนตูมูสุยงักลิมยาเนตูแต่บ่าวอัลลามยาสิโตเจ้าตาบี แต่บ่าวอัลลาเดมาเนี่ยมีตัวลิชิเบอีทางกูยังต้องเสียชีวิตคนนี้เพื่อกระเด็นกูแล่นตัวลิลีทุกอัตตาอัปยามยูกูมันเนี่ยมีตัวลิลีเพื่อไปอีลู่ลอกาเนี่ยเก่งเวลาต่อซาเปียมีปาตกาหูอัปยามมีอีลู่อัตตาจะช่างเธอเลี้ยงกะลีตะกาวอีอัตตาโก้ปูดันบูทาต่อซาเปียมีปาตกาหูเส้นสามีอีเต็มไปหนึ่งต่อชาสเวนเปียญาจวนเลยอัปยามจวนมีลาเบดี นโปเลียนอีตูได้ไปส่วนใหญ่มีแต่เจ้าเพียงแต่นายงานตะโกจีมาลาตะลุลูนโปเลียนลูยามาจีลุงยีเพียงแต่เอ็มบายาจีพิวเลียตะลุลูลีเยปีเพียงแต่ยีรอบงกาเพียงไปไล่ต่อลูดูเซดันเน่ให้มีลาดีลุลัยยีแทนดูยีเน่ที่ยามยาตายีติงงานสามยาโกพงนายเดียมยาพงไปดีชาสเวนเปียญายามโยโกจีนายยามเยซวาเลมคันลูโรจี และการเปลี่ยนเต็มไปในตัวพ่อกับปีดานายจะนอนรูปประมาณสี่เดือนตามยาป่าเอาเองพี่ตัวกับป้าสี่เดือนลูกอเมียจ้วยแต่ตาชาวจีเย่เช่นนาจีบ้าเย่เนี่ยประมาณปีแค่มีเย่เป็ดตัวเลี้ยงจีนนายชาวเย่นายแอนนี่อาชีพอาเปลี่ยนสุดตัวจะนอนดีแต่กระดูกกับปีในตัวปีนายเยี่ยมยาอีอาชีพการยาโก้อเมียป้าแรงเย่ต้องแต่เส้นเจนในบ้าบี ยิ่งอาชีพการงานกูช่วงมาแต่เดียพี่ในบ้าบี้ยิ่งอาชีพการงานจีช่วงจีมูเปลี่ยนมายิ่งอาชีพการงานจีช่วงมาแต่เดียกินบ้ามา
新多多变伢样面个，白内得苗白里面。新变伢面个，白内得苗嘛，爱是爱上木个个，奥内白里面。土灶真好的，一批个钢铁准备来到，不话一面在嘛，白皮个，人国苗那边胡说也罢了面。我接住先拍根子，打落毛的拍根子一二三个，照亮配上那米八边。我接住先试下路。特别做的是亚路一二三个，多人配上你明白呗？真的啊，别见貌美就安了，别见貌美表情表情了，真的啊，没得难比。真的，这个都比这个大多，还要内地谈内来意。这个都比这个大三几间的，真的阿婆阿得熟吃的噜噜，叔叔太买的噜噜，忙的噜噜，甜蜜着的。真的地将那怎么个杀鸡来多大一样面的天面拉落伊。这个都怎么个杀鸡干的真的阿婆阿得熟唱的那龙未有为是的阿林阳春的。真的地这边与大拿多杀丁干车真在于弄茶多南岸以水女干面个暴露面露那边比。你表示亚一等人对杀鸡杀工一样的车欧维 magazine, 这个 magazine, 这个都跟那年的丁三面对上班也得过暴露你的新闻啥那边。从那段南岸一水女半面马来不愿面来伊，这个都怎么个开马机的人？露西讲到南岸一这样半面大么个？怎么个一转眼目一看，我个他一看，突然忘记我跟等伊一看，多里莫里沟通等伊，这边念啥一看？江上面是得看江大面一看啥地多转来？南岸一水女半面是这里的。兔面大么家的，伢阿七一家张欧吉一阿看呢，沙丁跟伢家贸易转了个，半年的边看呢，伊也跟家是贸易转了个，这这所谓个南岸伊水女见面嘞，表露家的意。贸易水女背的苦人，爸妈比路来也转，跟地娃大个东点么东点，爸妈人都面个，巧妙的撇伢咪，娃大个东点么东点。人那间甭管怎个漏电没漏电，水女家里的，一看见水女背面来，张大大背面一照，头白马是一样一照，来他妈漏他妈漏下木面一照，眼底眼皮露来也露眼面一照，那是咱们的呢？黑的啦，不是意大利呢？木索罗尼，比地上呢？千八零度一一照面，只有这边是白呢，只有比一苦干一一照面个水女家的。等眼睛面撇到郭春生、郭傲娇三头肉家，真老阿偷水女白面都拉靠利息的。一看阿母真老的，南岸一转四百文啥用大撇伊，长大楼上母面转来闹疙瘩，偷看阿伯个伊。一看母郭春生三头肉伊衰丧着一样，三欧来养钱，一路为高看见呢，偶为买个钱来，等你阿大文有月上月来的。女伢子张北一边张佩伢子伢子伢奶，真老的张大娘怎么个一转眼目一看奶，孙女辈的苦苦等你来的。一看的奶郭春生真老呢，一查张大那些看一边，郭爸很傻到张大刚上面来是来的。头先啊，郭爸随是没是真老慢慢明白，那刚一边真老慢慢不得到，明那人就要来小喇叭的。都讲谁呀？郭家人都一转面是边。七龙几年被你引进两个卫生差的片，一边骂得看着要撇来迷糊看门哑巴的，都骂一些没多没学呢，平平白白撇的，都一面拿的表你的么好，多多起码到西端那场包你熬，多撇几年撇的，你们骂得来来问你伊，都面口面的被面土巴的你说到，你们伊土到最高干锅边乱摸难白的。杜家这碰见郭登培撇地和地牙医，郭登培的格拉格达这个多嘛年年牙个，女牙的长一百码变拉个变老，没扎根个，新年长度小可以。头一前段新年长一路的妈咪的特别毛脸是来的，一看这段路东在看训练的片变年的牙，一出马太子牙边的牙没牙扎多扎，格拉台勒单薄态度态，没得一脸泥土的牙医。一边嘛，母院联系来的，郭登培家真老弱啊！唐国阳东在困难苦，提前把喇嘛杀完，
หม่าเขตอชีแนจองอลุตมะเมียตะเปอจองเปียวติอสาบายตวยโกเต็งผีกาชีแนมยีอลุตมะโรอีอฉิอเนโกตุ่เมี่ยมเมียนโกตวยอผิเพียงเวทุเยเสียปิปิญัสสีเดเมียนลาอองพ่อปะติอลุตมะตันยามะโตตุตวาจิบงตะเอ็งทองเนยะโตอะคันกะลีเมียจิเมียงบงเจ้มมายีเนมญีญุบงเอ็งดูเอ็งตามะเส็งญินนีบงอเวอสาชุเตจาบง อาคาจิงวยเนบาบงสาติเมียโกเปาะปะเนียกูบาเฮงกาจ้าวินกูหลูเรดีเนี่ยญะมะอะเลนึกกูมากูเต็งผีเยเดชีแนนสู่เรวิทุกะลีตุ่ยไล่จาเรมะหุล่ะอาลงกาลูลูตุ่ยไล่เดหูผีจาอีจนอเลโทวิทุโรโกผัดไล่ยาเปดีเอดิวิทุกะลีเดมาป่าเดอะไตบ่อบะชีแนนมีอะลุตะมะเมียอะฉิอเนโทนากูเต็งผีกาเสร็จเปาะลีดี ปีโอซีคอมมูนิตี้อะยินสตาลินปองสิบห้าตันนี่อลุลุเลตะเน็ดตะเน็ดတွင်ปองตันปองญาสวาเมียยาต้งลีเน็ดเน็ดอะยินจีแกบีဖြစ်จาวตัวอย่างတွင်อลุตมะเมียมาลูเน็ดตูอองเปมณียาจาวปะมาปีมายีแนนถั่วอยู่จ่วยวะดีสุดอเลยปะมาลูမျိုးมายีแนนတွင်ญาอีก้าวโจมะคันซายาเปมวยปะจาณีจาวป้ายชาเวแผ่นปะตวาลีดี ၎င်းအပြင်တပိတ်မှအလုတ်သမားတို့ဤတောင်းဆိုချက်များကိုတစ်ချက်စီရှင်းပြလေသည်ရင်းနှံမြေရက်သွားတာပဲအလုတ်သမားတွေကညီညီညာညာတပိတ်မှောက်ကြတော့စည်ရည်တွေလည်းလိုက်မှောက်တယ်အစည်းအဝေးကြီးတွေလည်းခဏခဏလုတ်တာပဲလေးငါးနာရီအတွင်းသုံးလေးထောင်ပြိတ္တရှိတဲ့အစည်းအဝေးကိုခေါ်နိုင်တယ်ကုမ္ပဏီကလူစားထုတ်ဖို့စူးစမ်းတာလေတွေ့ခဲ့ရတယ်အဲ့ဒီတော့တပိတ်မှအလုတ်သမားတွေကတပိတ်တားကြတာပေါ့ မိမာရီရောယောက်ျားရီရောရေနံမြေကနေပူမျိုးထဲမှာတနေ့လုံးထိုက်ထားကြတာတွေ့ခဲ့ရတယ်ဒီလိုတပိတ်တားတာကိုဖျက်ဆီးဖို့အစိုးရကပုံမှန်144ထုတ်ပြန်ကြေညာတယ်ဒါပေမဲ့အလုတ်သမားတွေဟာပုံမှန်ကိုအာနာဖီဆန်ပြီးတပိတ်တားမြင့်တားတာပဲကြောင်းနာတယောက်ကအလုတ်သမားခေါင်းဆောင်တွေအကြောင်းပြောပြပါဦးရေနံမြေအလုတ်သမားတပိတ်ကိုခေါင်းဆောင်နာကတော့ဒုပမာအစီအယုံပေါ့ဌာနချုပ်ကဆိုရင် တခင်လေးမှာကိုယ်တိုင်သွားပြီးခေါင်းဆောင်လာပဲသူ့လောက်တရားဟောနိုင်တဲ့လူကမရှိဘူးမနာမနေလျှောက်ပြီးဘုံဝါဒတရားဟောနေတာပဲတခင်လိုက်တခင်ဖိုးလာကြီးတခင်ခတခင်တင်နဲ့တခြားရေနံမြေတခင်ခေါင်းဆောင်တွေဟာတကယ်ချီးကျူးလောက်တဲ့ခေါင်းဆောင်တွေပဲရေနံမြေတပိတ်မှာတုံးတဲ့အလံကဒေါင်းအလံတော်မဟုတ်ဘူးတူတစဉ်အလံပဲအလံတက်ပေမဲ့အလုတ်သမားအလံအစစ်ဖြစ်တော့လူတိုင်းသဘောကြတယ် ပြီးတော့တရားတပွဲမှာပရိသတ်ထဲကငါ့ကိုတူတစဉ်အလံရဲ့အထိပ္ပယ်ကိုပြောပြပါဆိုလို့တူတစဉ်အလံလွှင့်ပြရင်အလုတ်သမားနဲ့လက်သမားပေါင်းပြီးအရေးတော်ပုံအောင်အောင်လုပ်ရမယ်ဆိုတဲ့နမိတ်ယူပြီးပေးလိုက်တဲ့အမှတ်အသားဖြစ်ကြောင်းရှင်းပြရတယ်ပရိသတ်ကသဘောကျပြီးအလံကိုဩဘာအကြိမ်ကြိမ်ပေးကြတယ်အဆုံးသက်မှာအလံမြောက်ကိုင်းပြီးရဲဘော်တို့ငါတို့ဆိုတဲ့ကကြွေးကြော်တန်ကိုလိုက်ဆိုကြပါလို့
ကလာအလုတမားတွေကိုလည်းငါကအိန္ဒိယပြည်ကရခဲ့တဲ့ကလာပါသားနဲ့အရေးတော်ပုံအောင်မာစီတဲ့အင်ကာပါဇင်ကာဘက်ကိုတိုင်ပေးတယ်ကလာအလုတမားတွေလိုက်ဆူကြတာဆူညံသွားတာပဲ ရှင်နမီအလုတမားကြမှာကလားပမာတွေးခွဲမှုမရှိဘူးငါတို့ကလာကတားမှာကွန်မြူနစ်တွေခေါင်းဆောင်တွေကဘင်္ဂလားပြည်နယ်ចောင်းသားများအဖွဲ့ချုပ်ဆိုတာရှိတယ်အဲ့ဒီထဲမှာငါဝင်ဆောင်ရွက်ခဲ့ရလို့ကိုရိုင်းသိရတဲ့အချက်တွေရှိတယ်ကလာကတားမှာအလုတမားတပိတ်တွေပေါ်လာရင်တို့ចောင်းသားများအဖွဲ့ချုပ်မှာဆွေးနွေးပြီးထောက်ခံအားပေးတဲ့ဆုံးဖြတ်ချက်တွေချကြတယ် ဒီတစ်ခေါက်ကလကတားကပြန်မလာခင်ကလေးပဲဂုံနီချီဆက်ယုံအလုတမားတွေတပိတ်မှောက်တယ်တို့ចောင်းသားများအဖွဲ့ချုပ်ကမြို့ထဲမှာရောចောင်းတွေမှာရောရန်ပုံငွေកောက်ခံပြီးတပိတ်တမားတွေကိုသွားပေးကြတယ်ခုဗမာပြည်မှာဖြစ်ပေါ်နေတဲ့ရေငန်းမြေအလုတမားများတပိတ်ကိုလည်းចောင်းသားတွေကစိတ်ရောကိုယ်ပါထောက်ခံဖို့လိုတယ်တက်နိုင်တဲ့အကူအညီများပေးဖို့လိုတယ်ကျွန်တော်တို့ကလည်းအလုတမားတို့ဤတိုက်ပွဲများကိုတက်နိုင်သောနည်းများ
Shangong Muga Sayong Alotamamia Ajang Pio Pia Lidi. R.E.D. Komuniko Shangong Yesinne
တရထားကုမ္ပဏီအလုံသမားများ BBTC မဂရီကာဖူကာစသောတစ္ဆက်အလုံသမားများတင်မော်ကျင်အလုံသမားများမန်ကီပွိုင်းမှ BOC အလုံသမားများနှင့်အခြားအလုံသမားတို့၏အခြေအနေလူလားချက်နှင့်လှုပ်ရှားစည်းရုံးမှုများအကြောင်းပြောပြသည်တခင်ကောင်းဆောင်များကြံ့ရွယ်နေသည်မှာရေနံမြေအလုံသမားများကိုထိုက်ခန့်သောအဖြစ်၎င်းအလုံသမားတိုက်ပွဲချင်းဆက်ပြီးရန်၎င်းရန်ကုန်အလုသမားတို့ကလည်းစုပူလှုပ်ရှားခြင်းတပိမ့်မောက်ခြင်းပြုစေရန်ဖြစ်လေသည်အလုသမားအမတ်ဥပလိုင်ကသူ့ဩဇာရှိသောမိရထားအလုသမားအဖွဲ့များမှရည်နံမြေတပိတ်ထောက်ခံရေးဖြစ်အောင်လုပ်မည်ဟုဆိုကြောင်းဖြင့်ကိုပါဟင်းကအစီရင်ခံသည်၏ကိုသိန်းဖေနှင့်ကိုပါဟင်းတို့ကအလုသမားများအကြောင်းကိုပြောကြားစဉ်ကျွန်တော်သည်ကျွန်တော်ကိုယ်တိုင်ရင်းနှီးစွာသိသောကမာရွတ်ရှိအလုသမားများအကြောင်းကိုပြည့်မြင်မိလေသည်သူတို့ဤဆင်းရဲသောဘဝကိုကျွန်တော်ရဲဘော်ចောင်းသားများရှိဝဲချပြလိုသည်သူတို့ဤတောင်းဆိုချက်များကိုကူညီကြပါဟုပန်ကြားလိုသည်သူတို့ဤလှုပ်ရှားမှုနှင့်ရေနံမြေအလုသမားတို့ဤလှုပ်ရှားမှုများကိုဆက်ပေးရန်တိုက်တွန်းလိုသည်ကမာရွတ်တွင်အကြီးဆုံးဆက်ယုံမှာတရောစွတ်ကျဲဆက်ယုံဖြစ်လေ၏ထိုဆက်တွင်လှုပ်ကြသောအလုသမားများစွာတို့မှာကျွန်တော်ဤအိမ်နီးနာခြင်းများဖြစ်ကြ၏ကမာရွတ်တွင်ထီးဆက်ဆက်ပြားဆက်ဆက်ယုံအလုသမားများရှိလေသည်ကိုပါဟင်းကျွန်တော်လေနည်းနည်းပြောချင်တယ်ကိုပါဟင်းကပြုံးလိုက်သည်ကိုပါဟင်းမှာအညာသားဆိုတော့လေမွေးချောက်ချောက်မဟုတ်ဖြူဝင်းသောအသားရှိ၏သူ့မျက်နှာမှာချောယုံမကချိုလဲချိုလာသည်သူ့ပြုံးလိုက်သောအခါနှကန်းညီကလေးများကြားမှတွားများသည်ဖွေးကနေလက်သွား၏ပြောပါဗျာကုလူကလေအထူးတောင်းမှန်နေရသေးသလားကျွန်တော်ကကမာရွတ်မှာနေတော့ကမာရွတ်အလုသမားတွေအကြောင်းပြောပြခြင်းလိုပါစိုက်နှားထောင်နေသောကိုသိန်းဖေကကျွန်တော်စကားကိုကြားဖြတ်၍ဩရဲဘော်ကကမာရွတ်မှာနေသလားကိုလည်းကမာရွတ်မှာတစ်နှစ်ကျော်ကျော်နေခဲ့ဘူးသေးတယ်ဟုတ်ကဲ့သိပါတယ်ကိုသိန်းဖေရှိတော့ကကျွန်တော်မရောက်သေးပါဘူးသို့ပေမဲ့တခင်ခင်မောင်တို့ကခမရအကြောင်းပြောပြလို့သိပါတယ်ကိုသိန်းဖေကခေါင်းအကြိမ်ကြိမ်ညှိလျက်ဟုတ်လားကမာရွတ်သခင်တွေအကြောင်းနောက်မှဆွေးနွေးသေးတာပေါ့ကဲအလုသမားတွေအကြောင်းရှေ့ဆက်ပြောစရာရှိတာကိုပြောပါကျွန်တော်ဒီကမာရွတ်အလုသမားများဤအခြေအနေကိုကျွန်တော်မျက်မြင်ကိုတွေ့အတိုင်းကွက်တီတင်ပြလိုက်သည်ကျွန်တော်ဒီចောင်းစာနှင့်ចောင်းစာသင်ကန်းကိုလုံးဝဆွတ်လွတ်လိုက်ပြီးဤကဲ့သို့သောဆွေးနွေးပွဲများကိုသာအချိန်ရှိသမျှပေးနေသည်ဟုကမဆိုနိုင်ပါចောင်းသားဟုဆိုသည့်အတိုင်းចောင်းသားဝတ္တရားကလည်းရှိပြန်မိခင်ဖခင်တို့ဤမျက်နာကိုလည်းထောက်ထားရပြန်သဖြင့်ចောင်းစာကို၎င်းចောင်းစာသင်ကန်းကို၎င်းမဆွန့်လွတ်ပါမပစ်ပဲပါတို့ရာတွင်ခုနှစ်ငါဖော်ပြခဲ့သောဆွေးနွေးပွဲမျိုးတွင်ပို၍စိတ်ဝင်စားမိသည်မှာအမှန်ဖြစ်ပါ၏ထိုဆွေးနွေးပွဲမျိုးသည်ကျွန်တော်ဤလူလောကနှင့်ပတ်သက်သောအမြင်နှင့်ကဘာကြီးကိုမြင်ရသောမိုးကုတ်ဆက်ဝိုင်းကိုပို့ကျဲစေသည်ဟုကျွန်တော်ထင်ပေသည်ယခင်ကចောင်းသားလောကကိုသာမြင်ရလေသည်ယခုမူចောင်းသားလောကပေါင်းကိုကြောလျက်ចောင်းသားလောကထံနှံ့နေ၍ကျယ်ဝန်းသောအလုသမားလောကတောင်သူလဲသမားလောကစသည်များကိုမြင်ရသည်ယခင်ကမိဘဆွေမျိုးသားချင်းနှင့်မိတ်ဆွေတစုလောက်ကိုသာချစ်ရမှန်တိခဲ့၏ယခုမူတောင်သူလဲသမားများနှင့်အလုသမားများကိုလည်းချစ်တက်လာပေ၏ရှေးကကိုယ့်ရဲ့ကိုဒေတာကလေးကွက်ကွက်ကလေးကိုသာအဟုတ်ထင်၏ယခုမူသူများရဲ့သူများဒေတာသူများနိုင်ငံတို့မှာလည်းအဟုတ်ထင်စရာတွေတပုံတစ်ခေါင်ကြီးရှိပါသည်တကားဟုနားလည်လာပေသည်အချုပ်အားဖြင့်ဆိုသောဤသို့သောဆွေးနွေးပွဲများကြောင့်ကျွန်တော်ဤစိတ်နှင့်ဉာဏ်အသေးနှလုံးနှင့်အုံနောက်တို့သည်ကြွယ်ဝလာသည်ဟုဆိုခြင်းပါတော့သည်တက္ကသိုလ်ကျောင်းသားများတက်မကအသင်တိုက်တွင်တောင်သူလေသမားပြည်တနာနှင့်ပတ်သက်သောဆွေးနွေးပွဲများလည်းရှိတတ်၏တခါကတက်မကစီဝေခမ်းမကြီးတွင်ကျင်ပါရာစစ်ကွင်းသခင်ဘတော်ဆိုသူကခေါင်းဆောင်နေသည်ခမ်းမကြီးမှာကျင့်ပါတော်လဲတရားပွဲတစ်ပွဲကျေပြန့်စွာဖိတ်၍ဆွေးနွေးခြင်းမဟုတ်ပေစိတ်ပါဝင်စား၍တက်ကြွတော်ကြောင့်သားများကိုရွေးဖိတ်တော်ဆွေးနွေးပွဲဖြစ်၏ကျွန်တော်အားလဲဖိတ်သဖြင့်တက်ရောက်ပါသည်သခင်ဘတော်ကသခင်ထဲမှာလဲထိတ်တန်းခေါင်းဆောင်တူမဟုတ်ကျွန်တော်တို့လို BA တွေဘာတွေလဲမဟုတ်ရုပ်ကလဲခက်ကုတ်ကုတ်မြုံစီစီဖြစ်လေသည်ထို့ကြောင့်ကျွန်တော်သည်သူအားအထင်သေး၏သူကဘာများဟန်ကြပန်ကြပြောတတ်မှလဲဟုအထင်သေးစွာဖြင့်
tu pyo di zaka go sao ni li di. Tu pyo to akha ma mu, jan no yi athin te mu miya di luen sin yue toa li di. Tu ga taong tu le dama du mi me ya me phi ya bo, jui tin chun phi ya bo, ato ni ti za ga, wen to wen po ang nai pi ni bong sa di du go pyo toa to akha. Ngay ngay ga jan no api mi daing si yi ji ni atu, kwen sin yin miin bu ke to taong tu miya achi ni go pi miin mi li di. We ngā zhe chi bhi na tha dhu bhiin tra dwa ya, ngā ni cha to akha, tra thang dhen ya dhwe thu e la ya to tang du ji tra u gu tati ya mi di. Mi ya ma ti sa ka, mi ka, chi ngui ma atu, gong bu ma amye, si zong ma si bu ka sa ta bhiin yu yi, tang du le ta ma miya apo kang pong piya ni to, mi bai xin to ta ti u gan ya gu bhi miin lai di. San gui zhu ni di gu jano ga miin ta bhiin, ba lo pu le hu mi ya, Kwe jwe bo hu li lue piyo bi, jano gwe ya nai, san gwe piyo go sa ya to tu sin ye mu go pong pi lo di ame o di le, jano miya si re ma piyan po la bi, ta na jen ate ta piya ya le di. Lakao nao ta khen pa to le, ji miyan to ti sa ka ne ato no a chan go, sa yin in a cha ala song lin swa piyan shen piya le di. Tu di le ya lo ngay nai miya swa jan jen han tu be di. Le ta ma di yao le lo ya nai, Tu go bai lo a pa lao sa ya bo. Le gu li ga pe niya pe ya bo. Gao sa gao ye ka mi miya cha tiin bo. Jue nwa nga ga pe niya pe ya bo. Ti sa ga ne atu ru ga. Ta e ka li mi miya cha tiin bo sa di ru gu cha cha na na piyo piya na ya. Cha no ma I miya le pa le ao. Ta ka ma ma li la bu di atai. Ta khen ba to gu say te ga miya swa chi ju mi yi. Tu dwa cha piya ta piin le ta ma miya ma. Mi miya shong ni bong gu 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 tpo pao la bi yi. Tu piyo piya to akha, bi o bin, Mr. Vannevar sa to ingale iya shi miya ya piyata na paara gu miya yi, a si yin khan za miya ma kao no cha miya gu gu ka piyo su li di. Jano di takhin ba to a asa ga athin te mi jen, ngaro lu ko le jang ta dwi gu, tu ga pa miya piyo nai ma le hu to, a yu asa shi ke jenu adwa wan ne mi ba di. Lakao nao takhin ba to ga, Dupa ma asi yon yi miya ta to ti sa ka tamme bi. Tu miya ta to ti sa ka gu ta bi yen shou miya tu. Le ta ma asu awi ni shao loa tuin ni cha bong gu asi yen khan li di. Le ta ma miya di mi miya no cha la ta ni su to. Miu ne ni aji bai yon miya duin. Tu shao loa miya di thang tao chi yue shao ni cha. Ta ya wa di aji bai yon miya ma su liin. Shao loa na tao shao ni cha piyo piya li yi. Jano ru di le ta ma ru yi no cha mu cha wan ta cha di. Le ta ma ru yi in a di, jano ru a in a di piya si bi di. Jano di le ta ma alo ta ma ru yi, lo sha mu miya a chao cha ya bi. Lu du pari ta yi in a du de gu khan sa ni mi di.